ဆွာတော့တန်ရှင်းတို့ကိုကြီးမမမအလုံးကိုနနခင်းတို့ဇာရဲ့အတွက်တန်ရှင်းသောနှုတ်ကပတ်တော်စီစီမကျိုးဆိုပါသည်ဝီဖော်ကောင်းဆင်ယေရုရှလင်မြို့တိကဲတော့တည်လည်လာခြင်းအဖြစ်ကျွန်တော်ဤရွေးရရင်ခြင်းမှုကိုအစားထိုးရန်နှင့်စစ်မှန်ခြင်း၌လူသေးတူဖြစ်လာရန်စစ်မှန်ထာမောင်ချန်သက်ဤတည်လည်လန်းဆန်းသောမာဆာမှုဖြင့်တနေပြီးတနေ အတေပြပြင်ခံရခြင်းဒေဖော်အောက်လိုက်ဂျောမအခရာတုံးကော်လောတမြူသားများထံပေါ်လူပြောဆိုချက်ဤအလဲဘောအချက်မှဖျားသခင်ဤပုံတရံတော်ဖြစ်သည့်ခရစ်တော်ကိုပြေဝါစွာတည်ကျမ်းခြင်းတို့တိုင်အတိညာအတေပြပြင်ခံရခြင်း၌ဆက်လင်းသည့်လူသည်သည်ကျွန်တော်၏ဝိညာဉ်၌ဖန်ဆင်းခံရကခရစ်တော်၏ပုံတရံတော်အတိုင်း ပြေဝါစွာတည်ကြွချင်းသောအတိုင်းကျွန်တော်၏အတိညာဏ်၌အသေးပြပြင်ခံရချင်းဖြစ်သည်ကာကြီးလူသေးသည်ဖန်ဆင်းခြင်းအဟောင်းမှပိုင်ဆိုင်ထားသည့်ကျွန်တော်တို့ဖြစ်ဖန်ဆင်းခံရချင်းဖြစ်သောကြောင့်သူသည်အသေးပြပြင်ခံရံလိုအပ်နေသည်ဤအသေးပြပြင်းချင်းသည်ပြေဝါစွာတည်ကြွချင်းသောအတိုင်းဟူသောသက္ကစုဖြစ်ညွန်ပြထားသည့်အတိုင်း ကျွန်တော်တို့အတိညာဏ်၌အတီကာဖြစ်ပြက်နေသည့်ခခွေဖျားသခင်အတိုင်းလူသေးကိုဖန်ဆင်းခြင်းသည်ပြည့်ပြုံခဲ့ပြီးသားဖြစ်သည်ထို့သောကျွန်တော်တို့၏အတွေ့အကြုံ၌လူသေးသည်ပြေဝါစွာတီကြမ်းခြင်းတို့အတိုင်းနည်းငယ်ချင်းစီအသေးပြပြင်ခန့်နေသည်ကျွန်တော်တို့သည်လူသေးကိုယူတင်ဝိဆင်လေးလေးဖျားသခင်ဖြစ်သည့်အတိုင်းကျွန်တော်တို့ အသေးပြပြင်ခံရလေလေဖြစ်ကကျွန်တော်တို့ဒီကိုရအီပုံတရံတော်ကိုရဖြစ်သောအရာဤထင်ရှားခြင်းကိုဆောင်ကြလေလေဖြစ်သည်ကင္အသေးပြပြင်ခံခြင်းမှာဖျားခင်းတတ်သောဘဝကိုကျွန်တော်တို့ဤဖြစ်ခြင်းအแทဲသို့ထပ်ပေါင်းထဲပီးကကျွန်တော်တို့ဤတတ်သောဘဝအဟောင်းကိုချွတ်ခွာခြင်းဖြစ်သည်တေကျွန်တော်တို့ဤဇာတိဆိုင်ရာ နိုင်ငံသားဆိုင်ရာစိတ်နေစိတ်ထားသည့်ကျွန်တော်တို့မျိုးယောနေ့ယဉ်ကျေးမှုနောက်ခံအတိုင်းပညာတရင်ချင်းနဲ့တိဆောက်ပေးခြင်းခံရသည့်အီဒီမာလူသေးဖြစ်တီချင်းအဖို့အကြီးမားဆုံးသောအတားအစီးဖြစ်သည့်နေ့လူသေးတဦးသည့်အပြေအဝတ်ဖြစ်တီချင်းရှိလာနိုင်ရန်အတွက်ကျွန်တော်တို့ဒီကျွန်တော်တို့နိုင်ငံသားဆိုင်ရာနေ့ရိုးရာယဉ်ကျေးမှုအတိုင်း ဒီစာကံကြ yati ကျွန်တော်ရဲ့အတိညာဉ်လုံလောအသေးပြပြင်ခံရခြင်းကိုတွေ့ကြုံခံစားရမိဖြစ်သည်ခါကြီးအသေးဖြစ်ခြင်းသည်ဖျားသခင်ဖြစ်သည်ထို့ကြောင့်အသေးဖြစ်လာရမှကိုယ်괴ခန့်အရာ၌မဟုတ်ပဲအတန်နှင့်သဘောသဘာဝ၌ဖျားဖြစ်လာရန်ဖြစ်သည်တေဖျားသခင်သည်အစအမြဲအသေးဖြစ်သည်ကိုရာသည်ကျွန်တော်၏ဖြစ်ခြင်းတည်းတော့ တူဤအမြဲတင့်လွင်သောတပ်တဘာဝကိုကျွန်တော်တို့ဤဖြစ်ခြင်းတစ်ခုလုံးအားအတည်ပြပြင်းပေးရန်ဖြစ်တွင်ပေးနေသည်။နှိဖျားသခင်ဤဥညင်တော်သည်ကျွန်တော်တို့ဤအတွင်အစိတ်ပဲများကိုဖျားသခင်ဤအမြဲတင့်လွင်သောအိုဟာမတော်နိုင်သောသာရဖြစ်ကမပြောင်းမလဲဖြစ်သောကိုယ်ရည်လက္ခဏာများဖြင့်ဖြစ်တွင်ပေးခြင်းအဖြစ်ကျွန်တော်တို့ကို အသေးပြပြင်းပေးနေသည့်တော်အသေးပြပြင်းသောဘုညင်တော်သည်လူသေးဤဖျားဆရာနှစ်တာရကိုကျွန်တော်တို့ဖြစ်ချင်သေးသောဖြန့်ဝင်ပေးကကျွန်တော်တို့ကိုဖန်ဆင်းခြင်းအသည့်လူသေးဖြစ်စေသည်နနာခင်းခြင်းမွေးစဉ်ကြမ်းပိုက် if i can't see ni အငယ်စငါကိုရကိုရိုင်း၌ထလုံးနုစုရောကိုလူသေးတူဒီအထဲသော ဖန်ဆင်းတော်မူ၍ရညင်းစေပြီးလျှင်အဖခန်းကြီးလေးအငွေ၂၄စစ်မှန်ချင်းဤတန်ရှင်ချင်းနှင့်ဖြောင့်မတ်ချင်း၌ဖျားသိခင်ဖန်ဆင်းခဲ့သည့်အတိုင်လူသေးကိုယူတင်ဝစ်စင်မြအကြောင်းတည်ကော်လော်တဲ့ခန်းကြီးတော်အငွေ၃၀ဖန်ဆင်းတော်မူသောသူဤပုံတရံနှင့်အညီပြေဝါစွာတည်ကျန်းချင်းတို့တိုင်အသေးပြပြင်းချင်းခံရသောလူသေးကို လူတင်ဝယ်စင်တော်သူဖြစ်ကြ၏။အေဖံနေ့၌လူသေးသည်ဖန်ဆင်းခေယအောင်ပြောဆိုသားပြီးကိုလိုသေးတုံးတဆေ၌လူသေးသည်ဖန်ဆင်းတော်မူသောသူ၏ပုံတရံနှင့်အညီပြေဝါစွာတည်ကျွမ်းသောအတိုင်းအသေးပြပြင်ခေယအောင်ပြောဆိုသားသည်လူသေးကိုဖန်ဆင်းခြင်းတွင်ဖန်ဆင်းခြင်းအဟောင်းကပိုင်းဆိုင်သောဇနုပ်တို့ပါဝင်နေသောကြောင့် အတေးပြပြခံရရင်လိုအပ်နေသည့်ဤအတေးပြပြခြင်းသည်ပြေဝါစွာတည်ကျွမ်းခြင်းတို့တိုင်ဟူသောသက္ကဆူအဖြစ်ညွန့်ထားသည့်အတိုင်အဓိကာအဖြစ်ကျွန်တော်၏အသိဉာဏ်၌ဖြစ်ွားသည့်ကျွန်တော်၏ဝိညာဉ်၌လူသေးသည့်ဖန်ဆင်းခြင်းခံရပြီးဖြစ်သည့်လူသေးသည့်ရှင်ပြန်ထမြောက်ခြင်း၌ကျွန်တော်၏ဝိညာဉ်တွင်ဖန်ဆင်းခံရခြင်းမရှိမီ ကျွန်တော်တို့အတွင်း၌ဖျားသခင်၏ဝိညာဉ်တော်တော်မဟုတ်ဖျားသခင်အသက်မရှိပေကျွန်တော်တို့တွင်ဝိညာဉ်ရှိတော်လေကျွန်တော်တို့၏ဝိညာဉ်တွင်ဖျားအသက်မရှိသေးပေထို့သောရှင်ပြန်ထမြောက်ခြင်း၌ဖန်ဆင်းခြင်းအသေးသည်ကျွန်တော်တို့၏ဝိညာဉ်แท้၌ဖြစ်ပွားသောအခြင်းတွင်ဖျားအသက်နှင့်အတူတန်ရှင်တော်ဝိညာဉ်တော်သည်ကျွန်တော်တို့၏ဖြစ်ခြင်းแท้တို့ ပါတေပေချင်းခံရသည့်ထိုဝိညာဉ်တော်နှင့်ဖရာသက်ကိုကျွန်တော်တို့၏ဝိညာဉ်แทသောပေါန်းထဲ့ပေချင်းသည်အတေသာဖြစ်ခြင်းဒီဟုသောလူသက်ကိုထွက်ပေါ်စေသည်ယနေ့ဖက်เสียကျွန်တော်တို့၏စိတ်ကိုကိုစားပြုသောကျွန်တော်တို့၏အတိညာန်သည်အတေပြပြင်းချင်းခံရရန်လိုအပ်သည်နောက်ဆုံးတွင်ကျွန်တော်တို့၏ခန္ဓာသည်အစင်းတရံပြောင်းလဲသောအခါ ၎င်းသည်လည်းအသေးပြပြင်ချင်ခံရလိမ့်မည်ဖြစ်သည်တပတ်တွင်ကျွန်တော်တို့ဤဝိညာဉ်၌လူသေသည်အသေးသောတတ်သဘာဝများဖြစ်သည်ဖရာအတန်းနှင့်တန်ရှင်သောဝိညာဉ်တော်ဤတတ်သဘာဝများဖြင့်ဖန်ဆင်းခံရသည်အခြားတပတ်တွင်ကျွန်တော်တို့ဤဆိုင်၌လူသေသည်အသေးပြင်ချင်ခံရသည်ဣဖရ၄၂၌လူသေသည်ဖျားခြင်းကိုရောရန်နှင့်အညီ ဖန်ဆင်းခံရသောပြောဆိုသားပြီးကော်လော်တဲတုံးတဆေ၌လူသည်သည်ဖန်ဆင်းတော်မူသောသူ၏ပုံတလန်နှင့်အညီအသေးပြပြင်ခြင်းခံရသောမြင်ရသည်လူသည်ကိုအသေးပြပြင်ခြင်းသည်ပြေဝါစာတိကျွမ်းခြင်းကိုထပ်ပေါ်စေပြီးဤပြေဝါစာတိကျွမ်းသည်ဖျားခင်းပုံတလန်တော်အတိုင်းဖြစ်သည်ကော်လော်တဲ၌ပေါ်လူသည် ပြေဝါစွာတိကျမ်းချင်းဟူသောစကားစုကို၃ချိန်တိုင်းတိုင်းအသုံးပြုထားသည့်ကောလာဒဲမြူသားတို့၏အတူပြည့်တနာမှာသူတို့၌မာရင်သောအသိပညာမျိုးရှိခဲ့ကြခြင်းဖြစ်သည်သူတို့သည်ခေတော်တိုင်မဟုတ်သည့်အတွေးအခေါ်များကိုယူဆောင်ခဲ့ကြသည်ခန့်ချင်းနှင့်အငယ်၈၌ခေတော်တိုင်မဟုတ်ပေလူရဲ့အဆက်ဆက်ကထုံနှန်းစင်လာနှင့် လောကီတရားຫນ່ວတိုင်းဖြစ်သည့်လောကီအတွေ့ခေါ်ပညာအကြောင်းကိုပေါ်လူပြောဆိုထားသည့်လူသေးနေဆန့်လင်းပြီးကျွန်တော်၏အသိဉာဏ်သည်မမြင်နိုင်သောဖျားသခင်၏ထင်ရှားခြင်းဖြစ်သည့်ခေတ္တအတိုင်းပြေဝါစွာတည်ကျမ်းခြင်းတို့အတိုင်းအသေးပြပြင်းချင်းခံရလောအပ်သည်ကျွန်တော်တို့တွင်ဖျားသခင်ပုံတရံတော်တိဟုသောခေတ္တ၏ ရှင်လင်းသောဥပါယောရှိသည့်အတန်တားသည့်ကျွန်တော်တို့၏အ widetilde{ ဉ}ဏ်သည်အသေးပြပြင်းချင်းခံရရန်လိုအပ်သည့်ကောလာသမြူသားများသည့်လက်ဖြားချင်းခံရနိုင်သည့်အကြောင်းမှာတို့၏အ widetilde{ ဉ}ဏ်၌ဖျားခြင်းထင်ရှားခြင်းအတိုင်းပြေဝါစွာတည်ကျွမ်းခြင်းမရှိကြသောကြောင့်ဖြစ်သည့်ယနေ့ခရိယံလောကတွင်လည်းထိုနည်းတူတွင်ဖြစ်သည့်အချို့တို့သည်တို့၏အ widetilde{ ဉ}ဏ်၌ ဘုရားခင်ပုံတရံတော်ဖြစ်သည့်အရာအလုံးပါဝင်သောခရစ်တော်အတိုင်းပြေဝါစွာတည်ကျွမ်းခြင်းတို့အသေးပြပြင်းခြင်းမခင်ရသောကြောင့်လူယူသိမ်းသွ óa ခြင်းခံရသည်တဆွန်တရားနှင့်ဆက်လင်းပြီးကျွန်တော်၏အတိညာဉ်သည်အသေးပြပြင်းခြင်းခံရသောအခါစစ်စစ်မေတ္တာနှင့်အတူကျွန်တော်ဤခန်းစားချက်ဒီလဲအသေးပြပြင်းခြင်းခံရအလေးမြီအတိညာဉ်သည် အတိပုပြင်ချင်းခ <Champion> ံရတော့အခါခန်းစားချက်ပြီလေအလိုအလျောက်အတိပုပြင်ချင်းခံရသည်ကျွန်တော်၏အတွေ့အကြုံကရရကိုအတိပြုပေးသည်ကျွန်တော်ဤအတိညာန်သည်ကရော့ကိုမှန်ကန်စွာတည်ကျန်းခြင်းတို့အတိုင်းအတိပုပြင်ချင်းခံရလေလေကျွန်တော်သည်ကရော့ကိုပိုရချစ်လေလေဖြစ်သည်ကျွန်တော်သည်အသက်ကြီးသောပုဂ္ဂိုလ်တဦးဖြစ်တော်လဲ ကရောအဖိုးကျွန်တော်ဤမြတ်တာမှာတည်လည်လန်းစနေကြကျွန်တော်တသက်သင်နိုင်ပါသည်အမှန်စင်စစ်ကျွန်တော်သည်ကရောကိုရခင်ကားထက်ယနေ့ပိုရချစ်ပါသည်ကျွန်တော်သည်ကရောအချောင်းကိုပြောဆိုသည်နှင့်အမြမီးသည်ကျွန်တော်အတွေ့၌တတော်နေသည်ဖျားသခင်ပုံတရံတော်အတိုင်းပြေဝဆာသည်ကျမ်းတိတန်အောင်ကျွန်တော်ရဲ့အသိဉာဏ်၌ ပြပာနေသည့်အသေးပြပြင်းချင်းသည်ကျွန်တော်အတွင်းတွင်သခင်ဖျားကိုဒီမတံပေါ်ထားခြင်းကိုဖန်ဆင်းပေးပါသည်။အရာရာကကျွန်တော်အားကိုရောကိုချစ်စေပါသည်။ထို့နောက်သခင်ယေရှုမိတိအဖို့ကားနိုင်မစိုးကိုရောနာတို့ကျွန်တော်လိုက်လိုပါသည်။ကိုရောနှင့်တလုံးတော်အဖြစ်ရန်နှင့်ကိုရောအတွက်ဖြစ်ရန်မိတိအဖို့ကားကိုမစိုး ကျွန်တော်ရဲ့အသက်ကိုပင်ပေးရန်အလိုရှိပါသည်သခင်ဖျားကိုရောကိုကျွန်တော်ရဲ့အသက်နဲ့ကျွန်တော်ရဲ့ပဥ္ကိုအဖြစ်ယူဆောင်လိုပါသည်ကျွန်တော်သည်ကိုရောကိုအသက်ရှင်ရန်ကိုရောကိုကြီးထွားစေရန်ကိုရောကိုထိုးလို့ရန်အလိုရှိပါသည်သခင်ယေရှုကျွန်တော်သည်ဤနေရာတွင်ကိုရောအတွက်နှင့်ကိုရောတပါးတို့အတွက်ရှင်နေပါသည်ဟုပြောစေပါသည် ဤတွင်နနခေနိုဇာရဲ့စီစဉ်ပြီးဆုံးပြီဖြစ်ပါသည်။ဤနိုကဘတာကိုနာစီနေ जा သောတန်ရှင်းသူများ၊ဖျားသခင်ထမအလင်းဖွင့်ပြခြင်းဘွေရခံရပါစေသော။ဤနိုကဘတာကိုနာစီနေ जा သောတန်ရှင်းသူများအချာညကိုညမများထံပြန်လဲဝွေမြပေးဖို့တိုက်တွန်းလို့ဆိုအပ်ပါသည်။